干啥呀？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 
ประวัติเนี่ยเราได้จะมีนี่เนี่ยเสร็จสักกี่ดวงเห็นไหมเราเอาดาวจะมีนี่เนี่ยสักกี่ดาวจะมาที่บ้านเนี่ยเนี่ยรู้ปะ
ကျွန်တော်ရောက်လာကြည့်ပါဦး။ဟောပါနဲ့ပုံစံလေးညှောက်သားတော်မူကြပါခင်ဗျာ။ပထမအကြည့်ပြီးဆုံးနေခဲ့ပါခင်ဗျာ။ ထုံးလင်းပြသနေသောမြမယူဝလွေပြိုင်ပွဲကြီးကိုယူပတ်မှကူညီပံ့ပိုးပေးထားပါရယ်။ဒုတိယကြီးပါခင်ဗျာ။ဒုတိယကြီးပါခင်ဗျာ။ဒီကားလေးခင်ဗျာ။ဒီထက်အောင်နဲ့အောက်ခိုင်းပါ။ ဒီကိုရရောရနေ့ကျွန်တော်တို့သုံးမိနစ်သုံးမိနစ်နာဘာကြီးအောင်ဆုံးဝေဖန်ပြီမင်းတဲ့အောင်နဲ့အောက်ခံရောက်ရှင်ပြန်ဒုက္ခတဲ့ညမှာဒုတိယကြီးသုံးဆယ်နဲ့၄၀ကပ်ပါလေမင်းတဲ့အောင်ကဆက်လက်မရှင်ပြန်ဒုက္ခတဲ့နေတဲ့အောက်ခံကျွန်တော်တို့ပြည်သူမျိုးစိတ်ကိုအနိုင်ပေးလိုက်ပါလေခင်ဗျာကဲ ကြာသားကြာခင်ဗျာ